house assistant เนี่ยปริศธที่อาลู่เปลี่ยนให้จุซูบ่าရှင်ดีญ่ณีมาแล้วแหละเปริศธที่ตัวကိုเต็งเนี่ยปัดตะจ้ํามายใบใส่อ่ะเจ้าหยาดิโอ้ซุนร้วโบแล้วเซบิชีออกมาဖြစ်ပါရှင် high fixer fix ball วิงลาอ่ะแล้วดีนี้มาဆိုလို့ရှင်เนาะလောင်းတို့ဟိုတနေ့ညာလေးซุนရ้วခဲ့တိုင်းပဲเต็งงောင်းแกန်สายအချိုးစိတ်နှစ်เนี่ยပတ်သက်ပြီးတော့ซุนร้วပိုရှိပါတယ် fix ball ရေရေတာလေးပြကြပါ အဲ့တော့ဒီခုလိုမျိုး January လားဆိုရင်တင်ကောင်းကင်ဆာနဲ့ပတ်သက်ပြီးတော့သတိထားတဲ့နယ်လာဖြစ်တဲ့အတွက်သိထားတဲ့အကြောင်းအရာတွေကိုတာဖွားမီးရဲ့အထူးကုဆရာဝန်ကြီးဒေါက်တာဘယူတီထွားကနေဆက်လက်ပြီးဆွေးနွေးပေးမှာဖြစ်ပါရှင့်။မင်္ဂလာပါရှင့်ဒေါက်တာ။ဟုတ်ကဲ့မင်္ဂလာပါပါညီမလေး။အော်ဒီနေ့မှာတော့နောက်တော့တင်ကောင်းကင်ဆာအကျိုးစစ်နေ့နဲ့ပတ်သက်ပြီးတော့ဒေါက်တာဆက်ပြီးဆွေးနွေးပေးပါအောင်ရှင့်။ဟုတ်ကဲ့ပါညီမလေး။အဲ့တော့တင်ကောင်းကင်ဆာအကျိုးအစစ်နေ့လို့ခေါ်တဲ့ CIN 2ကကျတော့ CIN 1ထက်တော့နေ့နေ့လေးပိုရေကြီးသွားပြီပေါ့နော်ညီမလေး။သူကတစ်ဆင့်၄တက်သွားတာပေါ့နော်။ဆိုတော့ ဒီအဆင့်နဲ့မှာဆိုလို့ရှိရင်တူကလေ90%ကြိုင်နှုံးကြော်တော့အမျိုးသမီးဒူကြီးကတူကဒီအဆင့်သုံးကိုအချိန်မြွေးပြောင်းလဲသွားနိုင်တယ်ဟုတ်ကဲ့ဟုတ်ဆိုတော့အခါကျတော့နည်းနည်းလေးပို့အရေးကြီးလာတာပေါ့เนาะသူ့ရဲ့တဝက်ကျော်ပေါ့ more than 50%တော့အမျိုးသမီးဒူကြီးက CIN 3ဖြစ်ကိုလည်းပြောင်းသွားနိုင်တယ်ဆိုတော့လीဆိုတော့ဒီအချိန်မှာဆိုရင်အမအတို့က CIN 1မှာလူမျိုးအမအတို့ကတစ်နှစ်တစ်ခါ follow up ကိုမချိန်တော့ဘူးတူကနည်းနည်းလေးပို့အရေးကြီးလာတော့6လတစ်ခါလीချိန်တယ်အမတို့ကဟုတ်ဆိုတော့ဟိုပထမပြောပထမဘိုင်းမှာပြောခဲ့တလို့ပဲ အဲမမတို့ကဒီจวนโนไวรัสကိုစစ်လိုက်လို့အဲ negative ဖြစ <Okay. S 2> ်တယ်ဆိုလို့ရှိရင်တော့ပြဿနာမရှိဘူးအမရောကသူ့ရဲ့ဒီ routine recall ပေါ့3 year 5 year follow up တွေကိုတွားလို့ရတယ်ဟုတ်ကဲ့အကယ်၍များဒီจวนို virus လေးကလည်း positive ဖြစ်နေတယ်ဆိုလို့ရှိရင်အမရောကဒီ cytological ကိုလည်းစစ်လိုက်လို့ဒီ CIN 2ထွက်နေတယ်ဆိုလို့ရှိရင်တော့အမရောကထုံးစံအတိုင်းဒီတိမ်ကောင်ကြီးမှန်ပြောင်းလေးနဲ့ colposcopy နဲ့ directed အသားစာယူမယ် biopsie ယူပြီးတော့မှပို့ပြီးတိကျအောင်ပြန်စစ်တယ်ပြန်စစ်တဲ့အချိန်မှာဒီ po ကလည်း positive ဖြစ်နေတယ်ဒီတိမ်ကောင်ဒီဟို CIN 2ကလည်းထွက် ရည်လ <solution, S 1> <Okay. S 2> ဲဆ no? <Okay, sure. S 2> ိ up, time, the virus, the time, ုလို့ရှင်တော့အမအတို့က6လချင်းတယ်ညီမလေး6 man follow up ပေါ့เนาะဟုတ်ကဲ့6 man follow up ပြန်ရောက်လာလို့ရှင်လဲအမအတို့ကဒီပုံစံအတိုင်းပဲစစ်တယ်အဲ့တော့ကျွန်တော်တို့ဗိုင်းရပ်စ်ကိုစစ်တယ်ဒီ siteology ကိုတခါပြန်စစ်တယ် corpus copy နဲ့ပေါ့เนาะစစ်လို့လဲဒါ positive positive Uh, negative ပြနေတယ်ဆိုလို့ရှိရင်တော့အမားတို့ကထုံးစံတိုင်းပုံမှန် routine record ပြန်သွွားတာပေါ့ပြန်မချင်းတော့6လပြန်မချင်းတော့အကယ်၍နောက်ထပ်ထပ်ပြီးတော့မှ still positive ဖြစ်နေသေးတယ်ဆိုလို့ရှိရင်တော့အမားတို့ကဒီလူနာရဲ့ပုံမှန် multiya ပေါ့เนาะဒီလူနာက treatment လေးလိုချင်လားပေါ့အဲ အကယ်၍နောက်တစ်ချက်ကကြာတော့ဗာလဲဆိုတော့အကယ်၍ CN2 ຫມုပ်ပဲ ਨੇ သူက CN3 တွေပါဖြတ်သွားပြီဆိုရင်တော့ဒါကုဖို့ကုရတော့မယ်3လောက်ရတော့မယ်ပေါ့ဟုတ်ကဲ့အကယ်၍ CN2 ပဲရှိနေသေးတယ်ဆိုရင်တော့ဒါလူနာကိုပြန်ပြီးကောင်ဆယ်လင်းလုပ်တယ်အမရောကဒါထရီမန့်ယူမှာလားပေါ့ထရီမန့်ယူကျင်တလားပေါ့ယူကျင်တယ်ဆိုလို့ရှိရင်တော့ဟို CN1 ပါလိုပဲထရီမန့်အတိုင်းပဲအမရောကထရီမန့်နှစ်မျိုးရှိတယ်ဒီ ဒီကန်စာဆဲလီဒီကန်စာမဖြစ်ခင်ပေါ့เนาะဒီပြောင်းလဲနေတဲ့ပေါ့ပုံမှန်မဟုတ်တဲ့ abnormality တန်တရားဖြစ်ပွဲဆဲလီတွေကိုအမားတို့ကဖြက်စီးရဲ့နီလန်းနေဒီဟိုကဖယ်ထုတ်တဲ့နီလန်းပေါ့ပရမတ်စီအန်1အတိုင်းပဲဒီဟိုက ए- တိုးမယ်အပုံတက်တိုးမယ်လေစာနဲ့ဖြတ်လို့ရတယ်ဒါဖြတ်တာဖယ်ထုတ်တာကကျတော့ခုနလိုမျိုးပဲအမားတို့ဒီဖယ်ထုတ်တဲ့နီလန်းလေးနဲ့ပေါ့เนาะဒါစကြစ်ကထရီမန့်နေပေါ့ဒါလေးနေကုသလို့ရပါတယ်ညီမနေကုသပြီးတော့မှအသားစပြန်ဆက်ပေါ့တကယ်ပြန်ဆက်လိုက်လို့ ဒါကောင်းနေဆိုလို့ရှိရင်တော့ကောင်းသွားပြီဟေ့ဆိုလို့ရှိရင်တော့အမအားကပြန်မခေါ်တော့ဘူးသူကဒီလို6လတခါပြန်မခေါ်တော့ဘဲနဲ့ routine ဟုတ်ကဲ့ recall ပေါ့ဒီ၃ရက်တခါ၅ရက်တခါတွေတော့ပြန်ตွားလို့ရပြီပေါ့เนาะဟုတ်ครับအဲ့လိုလေးရှိပါတယ်ညီမလေးဟုတ်ဟုတ်ကဲ့ပါရှင်ဒေါက်တာဟုတ်ကဲ့အခုပြောသွားတာတော့ဒီတိမ်ကောင်းစမ်းစစ်အကျိုးစစ်2နဲ့ပတ်သက်ပြီးတော့ဒေါက်တာပြောသွားတာပေါ့เนาะဟုတ်ကဲ့ပါရှင်ညီမလေးအဲ့တော့ဒီတိမ်ကောင်းစမ်းစစ်အကျိုးစစ်နဲ့ပတ်သက်ပြီးတော့ပေါ့เนาะအစ်စ်နေမှာ3နဲ့ပတ်သက်တဲ့အပိုင်းကိုလေးလောင်းလုံးဆက်ပြီးတော့ဆွေးနွေးရှင်းသေးတယ်ပေါ့เนาะဒေါက်တာအဲ့တော့9နေညီမလေးအစ်စ်3နဲ့ပတ်သက်ပြီးဆက်လက်ပြီးဆွေးနွေးပေးပါအောင်ရှင့်ဟုတ်ကဲ့ပါညီမလေးအဲ့တော့ဟိုပထမပိုင်းညီမအမပြောသွားတူလို့ပဲဒီจ เออตัวที่ဟိုอ่าตိန်ค้องกรรษาဖြစ်တဲ့အမျိုးသမီးဒူးရဲ့ตัว10ယောက်မှာ9ယောက်လောက်ကဒီจွမ်โนဗိုင်းရပ်စ်လေးနဲ့ဆက်စပ်မှုရှိတာကိုတွေ့ရတယ်ညီမလေးဟုတ်ဟုတ်ကြပါပြီဒါကြောင့်မလို့အခုနောက်ပိုင်းမှာဆိုရင်အမရောကဒီจွမ်โนဗိုင်းရပ်စ်ကိုကာကွယ်တဲ့ဆေးလေးတွေပါအနောက်မှာထုတ်လာပြီလीဆိုတော့จွမ်โนဗိုင်းရပ်စ်က subtype ကအမပြောသွားသလိုပဲအမျိုးပေါင်း100กว่าชนิดပေါ့เนาะအဲ့တရားจ่อတွေမှာမှာตัวဒီ12မျိုးလောက်ပေါ့ဥပမာပြောရလို့ရှင်ရင်ဒီ6เนาะ7ဓာတ်တော့ဓာတ်ဟိုဒီจွမ်โน ကျွံ့နို့တခြားနေရာ ਈ မှာဖြစ်တယ်ကျွံ့နို့ဗော။ဒီကျွံ့နို့ဗိုင်းရပ်စ်ဒါကျွံ့နို့နောက်ခါကြတော့16 18ကကြာရဲခါကြတော့ကင်ဆာဟုတ်ပို့ဖြစ်စီရတာဗောနော်။ဆိုတော့6 17 16 18ဒါဥပမာပြောပြတာဗောနော်။နောက်32 33 35 52 55ဗောနော်။ဒါမျိုးလေးတွေပေါ့။ subtype လေးတွေကတော့ပို့ပြီးတော့အဖြစ်များတဲ့ဟာလေးတွေဒါလေးတွေအမားတို့ကကာကွယ်ဆေးလေးတွေထုတ်ထားပါတယ်။ဟုတ်ကဲ့။ อ๋อควอนติเวเลนวัซซีนเนาะโก2ป่าดาရှိတယ်2မျိုးပါတာရှိတယ်ဗောနော်ဟုတ်ကဲ့ပါဒါလေးတွေနောက်ပိုင်းကြာရင်အမပြောပြပါမယ်နောက်ပိုင်းမှာဟုတ်ဟုတ်ကဲ့ပါဒေါက်တာကျေးဇူးတင်ပါ့အဲတော့နောက်ဒီတစ်ခေါက်ဆွေးနွေးဖို့ကြံတာအသိန်းကောင်းគេစာအဆင့်နဲ့ပတ်သက်သုံးဗောနော်နောက်ဆက်ပြီးဆွေးနွေးဖို့လိုသေးရဲ့ထင်ပါတယ်အဲတော့အချိန်ရပြည့်သွားပြီဆိုတော့မင်းနဲ့ပြန် laug ကြလို့ရှိရင်ဒေါက်တာဒီအကြောင်းလေးဆက်ပြီးဆွေးနွေးပေးပါအောင်เนาะဟုတ်ကဲ့ပါကျေးဇူးများကြီးတမားရဒေါက်တာအမလည်းကျေးဇူးများကြီးတမားရင်ပါ့မလို့ဟုတ်ဟုတ်ကဲ့ပါဟုတ် အဲ့တော့အခုဆိုရင်တော့ဒေါက်တာကနေပြတအိမ်ကောင်းကင်စာရဲ့အကျိုးဆက်နှစ်နဲ့ပတ်သက်ပြီးတော့ပေါ့နော်ဖြစ်နိုင်တဲ့အခြေအနေတွေဒီပေါ်မူတည်ပြီးရှင်းဆက်ပြီးတော့ဒီလူနာကဘလို့ဆက်ပြီးတော့ကုသရမလဲဘာတွေသတိထားရမလဲဆိုတဲ့အကြောင်းဆွေးနွေးပေးသွားတာဖြစ်ပါရှင့်အဲ့တော့မနေ့ပြန်ပါဆိုလို့ရှိရင်လည်းတအိမ်ကောင်းကင်စာရဲ့အဆစ်သုံးနဲ့ပတ်သက်ပြီးတော့ဆက်လက်ဆွေးနွေးသွားဖို့ရှိဦးမှာဖြစ်ပါရှင့်အဲ့မနေ့ပြန်ရက်နေ6နာရီမှာလဲဆက်လက်ပြီးတော့ဆောင်ကြည့်ဖို့တိတ်ခေါ်ပါရစ်ဒီနေ့တော့ဒီလောက်နဲ့ပဲနှုတ်ဆက်လိုက်ပါရှင့်ဘိုင်ဘိုင် အခုပြသထားတဲ့ Health Fix Assassin ကိုပြန်လည်ကြီးစုမယ်ဆိုရင်တော့ပြုံပလေး application မှာကြီးစုလို့ရရတဲ့အပြင်ပြုံပလေး YouTube မှာလည်းကြီးလို့ရရတဲ့အကြောင်းသတင်းကောင်းပါခြင်းပါတယ်။ပရိသတ်တွေအတွက်စက်မားရေးပိုင်းဆိုင်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမယ် Health Fix Assassin